जेजुरो शिम एगा महापानीता मोगो स्यारो प्याजी मंदली म्यू उचे सुई दमायो बोर्डवे नसते ये नला छाउसे तकुने नई होचा सुमारो मुआ तो मेगा ब्यमासरिया अचें तेयारो जगेरे भवानी को रजमदास जैनी ने चुंग भी निकाला मुझे ले जावाने सुरा पुण्या का निताची चावी जो जावाने हम तंग या सब या छुरे लुगो आजीव रजमदास जैनी ने तनाकाई ने जैनी ने चुंग भी निकाला मुझे ले जावाने सुरा निताची चावी जो जाने लुगो आयम नहीं आ गए रे तो यार हमारे जिम्मेदार से पारे में ना लुगेगा आ रहे जाने में आ दिया आ रहे जाने तो आज ना दिया जल्दी दे रे लुगो आया हो जा रे कहीं दे रे तो दो कुवे आज उपिर काला लुगो आया वालों ही चुरे ना दिला है ना ते उपिर काला लगे जा रे चुरे तो ना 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 ते के आ रे उसका अरे हम ना मैया जुड़िया जुड़े लुगो आजी को चला रहा थी जागन वागन जुगु किया था ना जुगु और ऐसे चलिया रे सामना दे ना ची को इन्हरा रे सुना जानो और लुगो आया ये उन्हें मकारे हुए था ना रंचूं यार हमारे इन्हें रे निम्नचूं ये लो जो ही जो नेते मारे नारे जो जाऊं मैं वो आजी वो आवाला सुराव तुम्हें ऐसा भी करा तुम्हें हम ले जमवाने रो सुरक्षा त्रिपिरे की ना खंडाइची लो इसी ने घर मार चुचन रो चले उम्मीनो खंडाइची लो आज वो मकोंग लो इसी ने चुचन रो चले उम्मीन सुरा तो वो जाजा ऊपरी मिर्याजी खंडाइची गाने नवशी बोरो गुआबी मिर्याज गुआ सुदेवी करा नवशी बोरो गुआ किया रे सुरो ဒါကမှာဒီတိုင်းတော့ယုံနေရမရှိဘူးဖြစ်တာကတော့ဆင်းရှားပဲဆိုတာပေါ်လာကြဘယ်လောက်ကြောက်စရာကောင်းလဲအမှန်တရားကြောက်စရာကောင်းတယ်ဆိုတာဘုန်းလိုင်းကမကူတော့ပေါ်ကြအဲ့တော့သူတို့ကနာမှာတလိမ့်ဆံဖြစ်ဖို့မျိုးတွေကလည်းဘယ်ကလုတ်ပါလိမ့်မလို့မျိုးလို့ရှင်းရင်ဒီလိုဝန်ထမ်းမှရှိတဲ့စိတ်တွေကလုတ်တာပဲနော် ဟောငယ်ဟိုရီအဝိညာဉ်ဘဝတည်းပါလိမ့်မလို့ဉာဏ်မှာငယ်ငယ်တွေတုံးတော့ဘယ်နည်းဟိုတွေကတဘောပဲသူပြီးတကလာနေရဲ့ငယ်ငယ်ကဘုရားဆောက်လို့ဘယ်လိုကမှန်းနဲ့ဘယ်ပြန်နေများလုတ်သွားပါလိမ့်မလို့ဆိုတော့ဝန်ထမ်းမှရှိတဲ့ကိလေသာကလုတ်တယ်လို့ကအောင်းမိပါဘယ်ကလုတ်ပါလိမ့်ဝန်ရဲ့ကိလေသာကလုတ်တာပါနော်ကောင်းပြီဒါကြင်း ကလေးကမုံကြီးမှာကလေးကံတရားမျိုးစုံပဲညပြတာလေ။အဲဒီကလေးကံမျိုးစုံမှာဘုရားပန်ရှင်ကြီးဘုရားလုတ်ပါလိမ့်မယ်လက်သေးချပြန်နဲ့ပါတွေ့ကြတယ်။ဝန်ငယ်ကကိလေသာကလုတ်တယ်ဆိုလို့ရှိရင်ပြန်မှန်းနေမှာ။ဩော်ဒါပြန်ဒီကိလေသာတန်ကျက်စီအတော်ပြင်းထန်ပါလားဆိုတာပေါ်လာပြီ။အဲဒါကြောင့်ကိလေသာတန်ကျက်အမှန်တန်ပြင်းထန်တော့ကြောင့် ဒါကရမတို့ကိုလုတ်ထားတာကိုကိုယ်ချဲ့ရင်ဖြစ်ပါတယ်ဆိုတာဘုန်းကြီးကလေးစားစွာနဲ့သတိပြလိုက်ပါတယ်။ဝန်ထဲကအရေအဝတ္ထုမနာကြီးဘောကဘောရအကုသိုလ်စောတွေကရေဘုန်းကြီးကသူတည်တော်၌တယ်။ကလေးသာဘုန်းကြီးကသိကြဘုန်းကြီးကဩဘုရားမြတ်တည်တော်မှာလဲ။ဝန်ထဲကကိလေသာတွေက ဟရိယဝုဒ္ဓမနောကြီးဘောကဘောရအကုသိုလ်စောတွေကရေဘုန်းကြီးကသူတည်တော်၌တယ်။ကလေးသာဘုန်းကြီးကဩဘုရားမြတ်တည်တော်မှာလဲ။ဝန်ထဲကကိလေသာတွေကဟရိယဝုဒ္ဓဘောကဘောရကိလေသာတွေကတည်တော်ငယ်ဆိုတာဒီကရမတွေရေးမိတယ်။ကိုယ်ကိုယ်ရင်တွေကလည်းမသေးခင်ငြိမ်းရင်လည်းရမလားမရဘူးလားဆိုတယ်လည်းကဲခတ်ကြည့်ကြတယ်။ဩရတယ်ဒကာဓမ္မ။မသိမလိမ္မာတွေကမဟုတ်ဒီကလာထားတဲ့ငရဲသွားကြောင်း ဒီကနေပြီးကာလာဝန်ထဲကနေပြီးလှုပ်တော့ဘုရားမြတ်ကရောက်ခရရောက်အားလုံးသောပုဂ္ဂိုလ်တို့ကသူတော်ကောင်းတွေကဟာဒီကနေဖြစ်ရတယ်ဆိုတာကိုယုံကြည်ကြ
ကဲဒီဓမ္မတွေဒီမျိုးမှာမိပေးကြတာမမကောင်းနိုင်ကတိုင်မူကြီးကလဲတယ်ညင်ညင်တော့မိလို့ပွင့်နေတယ်တိုင်မူကြောင့်မိညင်ညင်တော့တိုင်မူရလိုက်ရင်မပြီးဘူးဒီလိုပါပဲဓမ္မတော့ဝန်ကြီးကကိလေသာတိုင်မူကိုရက်ဆဲလိုက်လို့ရှိရင်လည်းခမည်းတော်ရှိကခမည်းတော်လည်းအစင်နဲ့ဖြစ်ဖို့မြေအိုးတို့မြေမြင့်လျံတို့တောင်းတောင်းနေတာတွေဒါတွေကမြေပိရိကာလကဲငိမ့်မှာတော့မယ်ဆိုလို့ရှိရင်လည်းရနိုင်ပါသေးတယ်နော်မသေးသေးတဲ့အချိန်ကူပြအချိန်လေးပြန်ပြီးဒီကရနေသေးတဲ့အတွက်ဘုန်းကြီးတရားဓမ္မတွေကမျိုးမျိုးသူတော်ကောင်းတရားတွေနဲ့တွေ့ကြရတော့ဘုန်းကြီးများကဩတော်သေးတယ်မသေးနှင်းကြသေးဘူးသုတ်တာတဲ့အခုတွေကတော့ပြန်သာယသမီးစီဝါရင်းနဲ့လှုပ်ထားတဲ့တွေကတော့နေရအခုဆိုလို့ဆိုကြမယ်အမှန်တရားတယ်လို့ဆိုတာတရားသစ်တို့ဘုန်းကြီးတွေတို့သဘောကျပရိစ္ဆေသမုပ္ပါဒ်နဲ့ကြည့်မှာအမှန်များရောက်သင်ရှားတယ်ဆိုတာပေါ်လာဘူးလားအဲ့ဒါတွေကိုဘယ်ကနေမြင်ရမလို့ဆိုတော့ဟိုဘယ်ကလာလုံးလာတဲ့နေရာလိုက်မြင်ပြီးတာပဲဘုန်းကြီးအားရဟုတ်ဘောကအကုသိုလ်ဇောတွေကလာတယ်ဒီအကုသိုလ်ဇောတွေကိုဘုန်းကြီးတို့ကကုသိုလ်ဇောမဲ့ဇောတွေနဲ့ဆက်လိုက်ပြန်လို့ရှိရင်လည်းဘုန်းလိုက်မောက်ကိုတို့မပြတ်ပြတ်ပြတ်ဒါနဲ့ကိုယ်ရင်းကိုကိုရလိုက်လို့ရှိရင်လည်းမင်းကမိတွေငိမ့်ကလေးပေါ့လေနော်အဲဒါကြောင့်ငရဲကိုကိုယ်တိုင်သွားရမှာသိပြီးသားငရဲကိုကိုယ်တိုင်မြင်ပြီးသားတော့မှမင်းညာဘုံညာဒီတားနိုင်တယ်ဆိုတာသိပြီးချက်ချင်မှတ်ပါတယ်ကိုယ်တိုင်မြင်ပြီးသားနော်ငရဲကိုတကယ်လည်းပြပြလို့ကိုယ်တိုင်မြင်ကိုယ်တိုင်ကိုကိုယ်ဆွေမျိုးတွေနဲ့ကွာအမျိုးမျိုးသောငရဲသားတွေမြင်ရအဲဒါတော့မှမတရားဖို့တရားကြိုးစားလိုက်တဲ့အခါကျတော့မနိုင်တော့မောင်ကိုရရက်သက်သွားတယ်ဆိုတော့ဘုန်းကြီးခဏခဏပြောဘူးအေးဒါကြောင့်မိလက်ကယန်းတို့ကိုနည်းနည်းလေးဒကာရမတွေထောက်ကြည့်ပါနော်မိလက်ကယန်းဆိုတော့ယန်းဖြစ်ခင်ကဒကာရမတို့တော်ရမုတ်ဆိုးကြီးလှုပ်ရှားနေတယ်ဆိုတော့မှတ်လိုက်စမ်းပါဦးနော်အဲ့ဒီမုတ်ဆိုးကြီးလှုပ်ရှားပြီးဒကာကနေတော့မုတ်ဆိုးဘက်ကရှည်တော့လူစဉ်စက်ကပဲဒကာရမတို့စိတ်ဓာတ်ဖြစ်တဲ့ပုံရောက်သွားလူရှင်တွေကသုတေစိတ်မကြခင်ကဒိဋ္ဌဖြစ်တဲ့ပုံရောက်သွားတော့လူသေးကြောထဲမှာသာကောင်းနေပြစ်စားပြီးကြလားရေစာရံနဲ့ယန္တာဘာရှိတဲ့အကြောင်းကိုတွားလိုက်ပါလေယန္တာကလည်းမနဲ့စောစောကြီးရေတွေခတ်ထားပါလေသူကလည်းရေစာရံနဲ့သာကောင်းနေစားတော့ပြီးကင်းစားပြီးရေစာရံနဲ့ယန္တာအကြောင်းပေါ်ပြီးရေတော့မယ်လို့ရေတွေကရေကွက်ရေဝနာရှိတဲ့ရေကွက်ကိုနှိုက်လိုက်တဲ့အခါရေဝဲကရေမရှိဘဲနဲ့ကြောင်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 ကြီးနေတယ်ဆိုတော့ဥထမုံကြီးရန်တကမနဲ့စောကြီးခတ်တယ်ရေကသူသွားတဲ့အခါပြောင်းနေတယ်ဂရမကသူသွားတဲ့အချိန်တော့ဘယ်နဲ့ဖြစ်ဟာရန်တကမနဲ့စောကြီးကခတ်ထားတာပါလားတရားမတွေတော့ဘယ်နဲ့ကြောင်ပြောက်ပါလိမ့်မလို့ဆိုတော့သူဝင်းနေကကိလေသာတွေကဖြောက်ထားတာလို့ဆိုချက်ဘယ်နဲ့ဆိုကြပါဒီလိုဓာရီကြောင့်ပျောက်ကုန်ဒီဃာရမလူရှင်လက်ကပဲရေရေဝိပြေဟာသူသွားခတ်တဲ့အခါကြောင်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 တဲ့ဥဒ္ဒံသာထွက်တဲ့ရေသာမပါလာတော့ဘူးဃာရမလူရှင်လက်ကဘာဖြစ်နေတော့သေခိကြကြမှဘာလူရှင်လက်ကတိတ်တာဖြစ်နေတယ်ဆိုတော့ရှင်းညာဟာဒါဘယ်လိုရေဦးရေကောင်လုံးပါလိမ့်မလို့ဆိုတော့ဝန်းနေရှိတဲ့ကိလေသာကလုံးလိုက်တာအမိုက်တဲ့ကိလေသာတွေကလှုပ်လိုက်တယ်ဆိုတော့မရှင်းသေးဘူးလား။ဒါနဲ့ရေခတ်လို့မရတာနဲ့သူကညီလုံးထုတ်တယ်တဲ့ဥက္ကမောင်ကြီးနော်။အော်ရဟန်းများမှာရွာတဲ့သံဃာစာမျိုးတဲ့သံဃာစာပြီးကိုကြောင့်ကိုသင်္နာသနာဘောဆိုတဲ့ရေလေးမှပြည့်အောင်ဆက်မထားဘူးလို့ဆိုပြီးသူကညီလုံးထုတ်လိုက်တော့ရန်တာကဘေးနားမှာသင်္ကန်းချုပ်နေတာနဲ့ဒီလူပဲနဲ့လူပါလိမ့်လို့နာရီကတော့ဓမ္မလက်ကပဲရေဟိုးတွေသိခတ်ထားတယ်။အခုရေမရှိဘူးလို့ပြောတယ်ဆိုပြီးငါသွားကြည့်ပါဦးမှာငါရေဟိုးကပေါက်လို့လားစိတ်ကံလို့လားဆိုပြီးသွားကြည့်တဲ့အခါတကယ်တစ်တူကိုမြတ်ရှိလို့ဥဆိုင်ရဲ့ရေဟိုးအပြည့်ပဲ။ဘယ်နဲ့ဖြစ်သွား။ဒကာရမတွေဥစ္စာရှင်သွားကြည့်တော့ဘယ်နဲ့ဖြစ်။ဘုန်းကြီးကအကုသိုလ်တွေသူပုံစောလုပ်ထားတဲ့အကုသိုလ်တွေကြောင့်ရေကပြောင်းကိလေသာတတိပေါ်ကြလားကိလေသာတတိဆိုတာဓမ္မမတည်ခင်ကျုပ်ရဲ့ဆိုတော့ဒီလိုရှိရင်ပြင်ဆိုဝယ်ရှိသေးရလားအဲ့ဒါကြောင့်ဘုန်းကြီးဓမ္မတွေမှလည်းငယ်ချင်းကာလမှာမသိခဲ့ကြတော့လုံးကျင်လို့တဲ့လောဘဒေါသမောဟအလုပ်တွေကမရှိကြပါဘူးလားအဲ့ဒီကံတွေကိုလည်း
တရားဓမ္မတို့ဥအသိဉာဏ်နဲ့ဆောက်ကြလို့ရှိရင်ရပါသေးတယ်အချိန်ရှိပါသေးတယ်ဆိုတော့ဘုန်းကြီးကဒါပြောလို့လို့ဒီဝိတုထုတ်လာပါတယ်သဘောပါကြနားလည်းရဟန္တာကသိက္ခာလာလာလာမနေ့ရေးချမ်းသေးတဲ့ဘုဆိုးခေါ်လိုက်တယ်နားလည်းရဟန္တာကရေကောနဲ့ရေကောခတ်ပြီးဒီကရပေးလိုက်တော့ဒီကသေးတော့ဝါချာတယ်နော်အဲ့ဒီတည်းမှာသူအကုသို့ကံဩမသေးခင်ပဲကျုပ်ပင်းနေပါဘောလားနာဒီကားလို့ရှင်မသေးခင်ကလူပိတ်တာဖြစ်နေပါဘောလားလို့သူဟာသံဃာရသူဟာသံဃာရပြီဆိုလားရှင်ဗျာတပည့်တော်ဖြစ်တယ်ဆိုပါလားဗျာရှင်ဗျာကပြောရေသောက်ရတယ်ပြီးတော့ကိုရင်ကတ်တဲ့အခါရေကကြောင်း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 မြည်ပြီးကြလာရေမရှိတဲ့တန်တွေတွက်နေရေကုန်မရှိပါဘူးတပည့်တော်ပြည့်ဟာအမှန်တန်လေးနေပါဘောလားဆိုတော့ဒါမကိုသူ့အစီကြိတ်နေသူ့အစီကြိတ်နေတော့ရှင်မရသာပြိပင်စိတ္တနိုင်တဲ့တရားသူတရားမြတ်များရှိပါရဲ့လားဟာတကားရှိတာဘောဓမ္မတွေရှိတဲ့ကောင်ခန္ဓာမရှိဘူးကောင်ခန္ဓာအဲဒီမှာလည်းဓမ္မတွေကိုယ်တိုင်းသမီးရှိပါရဲ့နဲ့လှုပ်လာတဲ့အကုသိုလ်တွေကပရိစ္ဆေသမုပ္ပါနဲ့ပြရလိုက်တဲ့အခါကျတော့ဘုရားမောင်ဉာဏ်တကားဖွင့်လိုက်ရင်တဏှာဥပါဒံကံနာရကံနာထောင်လိုက်လို့ရှိရင်တဏှာဥပါဒံကံသူ့ထားလိုက်ကြရင်နဲရတာရဲ့အဲ့ဒါကြီးရှိပြီးတော့ပြန်တော့ကျွတ်တော့လည်းခဏခါလေးရေကံပြောက်သေးတာပဲအကုသို့ကံကတော့ရှိတယ်ဆိုတာအာလုံးတရားတော်လုံးယုံကြည်ကြပါအေးယုံကြည်ကြပါတော့ယုံကြည်ကြပါတော့ဒါနဲ့ရန်တာသွားလျှောက်အရှင်ဘုရားကြီးတော်အကုသို့သိပ်ပြကြည့်တယ်ဗျာလူချင်းချင်းကရေရေပြည့်ရေပြောက်ပါလေဆိုတော့အမှန်တန်ဆိုးပါပါလေဗျာတပည့်တော်ကဲမိုက်ရင်တရားလေးရှင်းဖြင့်တပည့်တော်အထုတ်ရှင်ပါလေဆိုပြီးကလာပြောတယ်ဒကာရံသင်္ကန်းမို့မလားရန်တာကမေးလိုက်ဝုတ်ပါမယ်ဗျာဆိုပြီးကလာဘုဗ္ဗေကလာတရားထုတ်ခိုင်းလိုက်တယ်မကောင်းလိုက်တော့မောင်ကိုတော့နော်တရားထုတ်ခိုင်းလိုက်တဲ့အခါမှာသူကဒကာရမတရားတွေမပေါ်လာဘဲနဲ့ခန္ဓာကိုယ်ကအနိစ္စအချက်ဒီမပေါ်လာဒုက္ခသစ္စာတွေမပေါ်လာဘဲနဲ့ကုက္ကုစတွေပေါ်လာကုက္ကုစဆိုတာဒီဝပြီးတော့သူရဲ့မကောင်းတဲ့တရားတွေတွေးမိနော်မပြုလဲရသေးတဲ့သူ့စိတ်ကြရင်ငါအကုသိုလ်တွေတော့လုပ်ပြီးပြီကုက္ကုစတော့ငါမရှိသေးပါလားဟာဒီနှစ်ချက်ကြည့်ပဲမတွန်းနိုင်တော့မကိုလို့လားတရားဖြစ်ဖြစ်ဒိဋ္ဌိအချက်ဒုက္ခအချက်အနတ္တအချက်ဒုက္ခဒိဋ္ဌိအချက်လည်းဒီမြင်ပါရလားမြင်ပါဘူးသူစိတ်ကသူသိစက်နေပြီဒဂါရမလူကနှိမ့်စက်နေအဲ့ဒါကုက္ကုစလို့ခေါ်တော့နော်ဒဂါရမတို့ဘာခေါ်ပါလဲကုက္ကုစဆိုတာပြုပြီးတော့မကောင်းမှုတွေတွေးမပြုရသေးတဲ့ကုသိုလ်တွေလည်းမပြုရသေးလို့ခက်သေးဆိုတဲ့အသွားကလာနေမဟုတ်ဘူးဘယ်နှချက်ပါလဲပြုရသေးတဲ့သူစိတ်တွေလည်းပြုရသေးလို့ပါလေခြင်းမပြုရသေးတဲ့ကုသိုလ်ဓမ္မတွေလည်းမပြုရသေးလို့ခက်လေခြင်းပုဂ္ဂုဆဖြစ်နော်ပုဂ္ဂုဆဘယ်နှချက်ပါရင်တရားတော်မှာနှစ်ချက်တော့ပြုရတဲ့သူစိတ်တွေအတွက်လည်းသူ့မှာဘောကမပြုလို့လုပ်ခဲ့တာတရားတည်းဆိုပါလားဆိုပြီးပုဂ္ဂုဆဖြတ်ခဲ့လိုက်ကုသိုလ်တရားတွေတော့လည်းနားမှာဖြင့်အာမထုတ်ရသေးလို့ခက်သေးတယ်ဆိုတဲ့ပုဂ္ဂုဆလည်းမဖြစ်လာဘူးအဲ့ဒီကုက္ကုစတွေဖြစ်ပြီးဒီကရနေတော့နေသုံးရတိုင်းနဲ့တရားထုတ်လိုက်တာဥက္ကမွန်တို့တရားဖြစ်ပြဆိုတဲ့ခန္ဓာဤဝေဒနာဖြစ်ပြသိပြီးပြယုံဖြစ်ပြဆိုတဲ့အနိစ္စဝရသင်္ခါရအချက်လေဒီပေါ်ပေါ်မပေါ်လာဘူးဘာနှိမ့်တဲ့နေပဲပေသိချာချာမှဗာဒကရမတို့ဘာနှိမ့်တဲ့နေကုက္ကုစဆိုတာသုံးပါရှိအောင်ပြောပါမယ်ဒကရမတို့ပြုပြီးသားအမှုတော်တွေပြန်အောင်ပြင်ငါမားလို့ပြုခဲ့တာဒီဒါရကုက္ကုစပဲမပြုသေးရတဲ့ကုသိုလ်ဓမ္မတွေလည်းငါမပြုခဲ့ရလေရှင်ဆိုတာရောဒါဖြင့်ယူဝပြီးတော့သူ့ရိုက်မပြုလေရသေးတဲ့သူ့ရိုက်တွေကိုအပန်းတည်းသူ့ပန်းနေတာကုက္ကုစမှတ်လိုက်နော်ရှင်းမြဲအဲ့ဒီကုက္ကုစကနှိမ့်ဆဲပြီးဒီကရာနေတော့ဩငါရိယန္တာကလည်းဒီရန်ကိုယ်တော်ရေကရင္ကသံဃာလို့သင်္ကန်းပေးပြီးသင်္ကန်းဝဲရတယ်တရားလည်းပေးငါလည်းတရားမသင်လားငါလောက်ရဘူးဆိုရင်ငါကပြန်ပြီးပြိစိတ်နေတာကိုငါတော့ဖြင့်ကျလန်းလောလန်းတော့မရှိပါဘူးဆိုပြီးသူ့ဟာသမဏဝန်းနေတာနဲ့အရှင်ဘုရားဖြစ်ခြင်းတယ်လို့ဖြစ်ပါစေတော့ဒီလိုလူထွက်ခြင်းတယ်
ဒကာမတို့ဘာဖြစ်သွားလူပြောချင်တဲ့စိတ်ဖြစ်တရားမှအားထုတ်လို့မရတော့ဘူးနော်တရားမှအားထုတ်လို့မရတော့လူပြောချင်တဲ့စိတ်ဖြစ်လာတဲ့ဆိုတာကိုရှင်းကြပါဘူးကောင်းပြီဒါနဲ့ရတာကတော့ရင်းမိကြဒကာကြီးလူပြောချင်လို့ရှင်မသွက်နိုင်အောင်กว่าသုဘိကလလက်မသိသုံးသိတယ်လို့ရှိတယ်အပန်းသားဆိုတာဒကာဓမ္မတွေအသိထွက်တဲ့အသားဆိုတော့မြင်မှုကြပါလိမ့်မယ်နော်အဲ့ဒီတပန်းသားလည်းမသိသုံးသေးတဲ့ပုံပြီးဒီကလာသူမိဖို့မိကြီးမိကကလေးပေးပြီးကလာ gain မထွက်ခင်ဒါလေးမင်းလောင်ရှို့စမ်းกว่าအသိတွေ့နေတဲ့တပန်းသားအစိုးရမတွန်းနိုင်လို့မကိုတို့ဘာနဲ့ရှို့ရှို့တောက်ဖို့တော့ခင်းတောက်ပါမတောက်နိုင်ဘူးကြရရန်တာလည်းသိဒါနဲ့ပဲဓမ္မတို့ဒေသလုံးတရားနဲ့ဖြတ်မယ်ဆိုတာကိုသတိထားပြီးနှက်ထောင်တယ်နော်အလုတ်တရားဒါလောက်ပုဂ္ဂိုလ်ကဲနိုင်တယ်ဆိုတဲ့ဥစ္စာခမည်းတော်သင်ချောင်းလို့ဘာရောက်ကြတာမှလာတာကိုပြောနေတယ်လို့မှတ်လိုက်ချင်ပါနော်ဒါပါပဲဒါကလည်းဒီတပန်းသားလဲသုံးကြည့်တဲ့အစည်းတွေဆွဲသူတွေပြည့်နေတာကိုမရနိုင်မကိုလိုမိကမိစ်တွေနဲ့ချက်လို့လောင်းနိုင်ကြမင်းဒါနဲ့သူရဟနာသွားဆိုတယ်ပြင်းပြမင်းချို့လို့မလောင်ဘူးကြည်သူတွေကသိခဲ့တယ်အေးအေးမလောင်ဘူးဆိုလို့ရှိရင်ခဏနေဘောငါလာခဲ့မယ်ဆိုပြီးလာပြီးဒီရဟန္တာကမြေနှချမ်းခွဲပြီးကလာအောက်မှာငရေဟိုးတွေငရေရင်းငရေခံပုံတွေကိုသူ့ကမြန်ဘိညာဉ်နဲ့ပြလိုက်ပါနော်ပြလိုက်တော့အမှန်တော့ငရေဆိုတော့တဲကြောက်ရှာကောင်းတဲ့လူကြီးတစ်ခုပါလားဒါနဲ့သူ့ရှိရင်ပဲအကောရမဆောင်းနိုင်တယ်ငရေမီးလေးပိုးစင်ကျူးကောင်လေးတော့ကြွားပြီးရန်တဲ့ကသူ့ရှိရင်သွားယူလိုက်တယ်ငရေ။လက်ညာလက်မနဲ့ညှပ်ပြီးသွားယူလိုက်။ဒီလိုကရှိရှိသို့ပြီးကလာပြတယ်။ဒီခုနဲ့လဲသုံးစီးတိုင်းလောက်ရှိတဲ့အစည်းတွေထွက်နေတဲ့အစိုးရဖြစ်နေတဲ့ဗန်းသားဘုံကြီးတဲ့ကိုချက်လိုက်တာ။ကြားရင်းနဲ့ပင်လည်းအကုန်ပြာဖြစ်သွား။ငရေမီးလေးပိုးစင်ကျူးလောက်ကြိုက်တာအကုန်ပြာဖြစ်သွား။ဒါကရမကငရေခါရှိကံလို့ဖြစ်ပါမလား။အမှန်ပြန်နံတယ်ဆိုတော့ပေါ်ကြအဲဒါခင်ဗျားတို့ကတော့သောက်ပေါ်ပါလေသူတို့တွတ်တော့မတတ်နိုင်ဘူးဒါရဲ့သမီးဒီဝါရဲ့တော့မကျွေးလည်းမနေနဲ့မလုပ်လည်းမနေနိုင်ဘူးမလုပ်လည်းမနေနဲ့မရရရရောင်းတော့ဖြင့်မကြောက်နိုင်ဘူးထိုက်တန်တော့တဲ့ကျိုးစားရမှာပဲငဲရောက်တဲ့ခါရှိခိုင်ပဲလို့ဒီလိုတော့မကြွားလိုက်ပါနဲ့ခါရှိရိုးလို့ပြိမ့်မယ်လို့ရှိမယ်လို့မဟုတ်ပါဘူးငဲမခါရှိရိုးပြိမ့်မယ်လို့ခင်ဗျားတို့ဝဲရဲဘလို့ပြိမ့်လို့မိတ်ဆွေတွေများရှိသေးလားမရှိပါဘူးသူလည်းဒုက္ခနဲ့ကိုယ်လည်းဒုက္ခနဲ့ပါအဲဒါကြောင့်တရားဓမ္မတွေအပြောလွန်သလောက်နေရာမရတာတွေကရှိပြီးဒီကရနေရောရယ်ဆိုတာလည်းမှတ်လိုက်ကြပါဦးဗျာအဲဒါနဲ့ဘုန်းကြီးတွေတို့ဥဒ္ဒယံတို့ယန္တကကမင်းသိပလားငရေမိဘူးဘုမမဲဆွေမျိုးတွေမိတ်ဆွေသင်္ကတွေကိုယ်ငရေမှာဝိုင်းနာခံပြီးဒီကရနေလိုက်တဲ့ဒါတော့ပြင်းနာတဲ့ငရေမိကြီးဒါမှမင်းနေရတာမြင်မလားမြင်ပြီဆိုတော့မတွန်းနိုင်တော့မဟုတ်ဘူးလို့ကြောက်ဟုတ်ပါကြောက်ဒကာဓမ္မတွေပါပြည့်လားကြောက်လာတယ်နော်ဘုရားကကြောက်လာတဲ့အချိန်ကျတော့အရှင်ဘုရားဒါဖြင့်တပည့်တော်အမနာအမြင်အဖြစ်နဲ့အမနာကြောက်ပါပြီဒါကြောင့်ဒီတော့မထွက်တော့ဘူးဗျာတရားမကျူးစားတော့မယ်ဆိုပြီးဒီကရကဲနေနေတရားရှင်ကျူးစားပါမယ်ဆိုတော့ဟာကမတရားဖို့တရားဥဒ္ဒရဏညာရှိသွားပြီမတရားဖို့တရားနဲ့ကျိုးစင်သိကြပြောက်တယ်ကွာမင်းမသွားရဘူးသူသွားမဲ့လမ်းကိုပြသေးတာရှင်းကြလားသွားမဲ့လမ်းဥက္ကမပေကြသေးတာလူလားမပေကြသေးတဲ့ပုဂ္ဂိုလ်လားအဲ့ဒီသိကြတာဖြတ်လို့ရသိချက်ပေကြတာဖြတ်လို့ရပါတယ်ဆိုတော့ဒကာဓမ္မတွေဘာအငဲကြရှိတယ်ဘုန်းကြီးပြောတာကိုဘုရားဟောတာကိုသလိုက်ငါကျင့်ကြံပြီးလုံးလုံးမဲ့ကျွတ်တော့မှာဘာမှပူကြံမလို့ပါဘူးဒါကြောင့်ဒီကဓမ္မရင်းနဲ့ဒီဆရာဘုန်းကြီးရဲ့အချိန်မီသေးတယ်ဆိုတာမတော်နိုင်မှကိုတို့တို့မှကန့်ကောင်းတယ်ဆိုရဲမဆိုရဲအမတန်ဆိုရိုက်တယ်ဆိုတာဓမ္မရင်းပေါ်ကြခင်ဗျားတို့ကလည်းမသိနဲ့ဘုန်းကြီးကလည်းကျန်ရမမာရင်းနဲ့ရှိပြီးဒီကလာအသေးကမစိုးသေးဒီမှာလာတွေ့ကြတာဘူးဒီမှာလာတွေ့တဲ့အခါကျတော့ရှင်းပြန်ဓမ္မကလုံးရင်ရတယ်ဆိုတဲ့အိဗယ်ရှင်းကြလားရှင်းပါဒါနဲ့ဒီရန်ကဒါကြဲမက္ကန္နာကိုမြင်กว่าဒီကြဲလုပ်နေကျุกว่าឧបัตနာလို့လောက်กว่าဆိုပြီးပြေးလိုက်တဲ့ခါကျတော့ဂိုင်းဘာနဲ့ငရေနဲ့ငါကိုရင်သွားမှာလေသေးကြပြီငရေမိကျင်းတာမုံလည်းကိုပုတ်သိမ်းပြီးတော့ကသဲသုံးကြည့်တယ်လို့ရှိတဲ့တပန်းသားတွေပြောင်းသွားတယ်ငါရှိတယ်
။တရားဝက်ကဲမဲ့ရင်မဲ့လို့ရှိတယ်ဆိုပြီးဒီကာလရန်နာကပြောတဲ့အတိုင်းခန္ဓာကိုယ်ဖြစ်ဖြစ်ရှုပြီးဒီကာလအိတ်ငိုက်မှာဆိုလို့ကောင်းရုပ်ပြည့်ခွေကြီးများရေဆုပ်ပြီးဒီကာလမတွန်းနိုင်လို့မကိုယ်တို့ဘုံမတန်နိုင်ဘူး။ကျက်ကျက်ကြိုင်မိမိတို့ဖြစ်နေမိတာမလာပါခြင်းနဲ့တော့နော်ခြေတော့မှာဂုံငင်းကြီးရှိပြီးဒီကရရေဆွတ်တာရေဆွတ်ပြီးအေးနေတော့မိုက်တဲ့စိတ်လာတယ်မအဲ့ဒီလိုလုပ်ပြီးဒီကရကဒါကအားထုတ်လိုက်တာဒကာရမတို့ဖြစ်ပြမြင်နေဖြစ်ပြမုံနေဖြစ်ပြသုံးတယ်ဆိုတော့တိဏ္ဏမှာသတ္တဗံကြီးနောက်နိဏ္ဏမှာဒကာဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြသုံးဆိုတော့ဒကာရတိကနောက်ကြတော့ဖြစ်ပြမြင်ဖြစ်ပြမုံဖြစ်ပြသုံးဆိုတော့အနာကံကြီးဒကာရမတို့လုံးလိုက်ပြန်တော့သူ့လောက်ပြင်းကြီးတဲ့ပုဂ္ဂိုလ်ဒီထက်မှတယောက်မှပါပါဘူး။ဘုရားဒဂါရမတွေမှာတစ်စလုံးမှုဆိုလို့စားတယ်လို့မပါပါဘူး။မပါကြပါဘူးလေ။အဲ့ဒါအနာဂံဒီတော့ဒဂါရဲသူတွေကလည်းဆိုရင်အမတန်ဝမ်းမြောက်ဝမ်းသာရှိပြီးကြလားသူ့အတွက်ငရေမင်းနဲ့ငရေဦးတွေအခုပြောရတယ်။ဒဂါရမလည်းအဲ့ဒါသူ့ရဲ့ကံကအနန္တပါပုံဆိုင်သီစေနာဒါယရှင်မိတ်ဗတ္တုမိတတ္တိယကဏ္ဍအဟံ။ယန္တုဘာဝအာနိတာဆိုတဲ့အတိုင်းပဲတဲ့။ငါတော်ရုပ်ကိုရုပ်ပြီးတကလားတရားထုတ်လိုက်တာနဲ့ခွာခုအနာဂံပြီးပါလေငါတို့ကလည်းသာနာမလုံးမယ်ရှင်ဖြင့်ရွေးအောင်နေပြေးပါလိမ့်မယ်ဆိုတဲ့ဥစ္စာသိကြပါလိမ့်မယ်ရွေးအောင်နေပဲနော်ရွေးအောင်နေတရားဓမ္မလည်းသော့ပြောက်ပါလိမ့်မယ်ဆိုတာဥစ္စာမောအငဲကြရှိသေးလားဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေကျူးလူဆော့ဆော့လုပ်ပါလို့ဘုန်းကြီးတိုက်တွန်းဖို့မလိုဘူးဘုရားကုသိုလ်တွေကမွေးတွေကဘာမှမသိဘဲနဲ့လာခဲ့တယ်ဒဲဆိုရင်ညဆောင်သူပဲအမျိုးမျိုးအတင်းနေပြောရဟဲ့ဒါရီယာဘာဆိုရမလုံးမေးလို့ချင်းအဘိဓမ္မာဘာဆိုရရှိသေးအဲ့ဒါတွေကတဏှာဥပါဒံကံဖြစ်နေမလားဘူးလားဘောဓသောကပရိဒိဟဝိဇ္ဇာသင်္ခါရဖြစ်နေရောကံပရိစ္ဆသမုပ္ပတ္တိအပြင်ကံနေစုထားလိုက်တာတဏှာဥပါဒံတွေကကံနေစုထားလိုက်တာမကနိုင်တော့ဘောင်ကိုယ်တို့နဲလာကောအဲ့ဒါဒီတဏှာထားလိုက်တယ်သုဒ္ဓရဲတဏှာကံလေးသုဒ္ဓရာမကောင်းတဲ့ကံလေးသုဝုခုလေရတဲ့ကံလေးသုဒ္ဓရာဒိဋ္ဌနာသိအောင်လုပ်ရလို့ရှိရင်ကံလေးဘာဟောသိကံမဖြစ်ရဘူးလားအဲ့ဒါကြောင့်ဒကာရမတို့ယနေ့ဟောမယ့်တရားတွေလူမိုက်တဲ့လူတွေမှာထူးခြားတာဟောပြီးကြလားခမားတို့ကအပြစ်တွေကုန်ပြောက်ပြီးကြလားကဲမဲ့ယူမယ့်တရားမဟုတ်ကဲယူရရကိုကိုကကိုပဲဖြစ်အောင်လုပ်ထားပါဒိဋ္ဌိတရားကိုဝယ်ပြအောင်လုပ်တာပါပေါ့ပေါ့မနာပါနဲ့လို့သတိပေးလိုက်နော်ဒီထဲမှာဓမ္မတွေအားလုံးအရေးချာတွေပဲလို့ဘုန်းကြီးစိတ်ထဲမှာလည်းသာတဲ့အားလုံးသိစေချင်တာပဲအားလုံးပဲဒီကံတွေကပြောက်စေချင်တာပဲဆိုတော့ကံပြောက်တဲ့စေရှိသေးတယ်ဆိုတာကိုသိရမှာပါအဲ့တော့ကံပြောက်တဲ့စေရှိသေးတယ်ဆိုတာသိရတော့ဒီကံပါနဲ့ပြောက်မယ်ဆိုတော့မင်းနဲ့ပြောက်မယ်ဒီကံပါနဲ့ပြောက်မင်းနဲ့ပြောင်းမယ်ဆိုတော့ဝိပဿနာမဲ့ဆိုရင်လည်းဘယ်လိုပြောင်းနိုင်လဲလောကုတ္တရာမဲ့ဆိုရင်အမြစ်ပါပြောင်းနိုင်တယ်ဆိုတော့ဟောအငဲကြမရှိပါလားဝိပဿနာရှင်သေးသွားတဲ့ကိစ္စမရှိဘူးသဘောကျလားမာတ္တကာရသောတာပတိမဲ့ဆိုက်သွားတယ်ဆိုလို့ရှိရင်လည်းပြီးတယ်ကျွေးအောင်လေပြန်နေကြအကုန်ပြောက်ပါနောင်မိုက်လကံကျိုးစစ်တွေကလာသေးဟောဗျာဖြင့်ဓမ္မတို့ဒီတရားတွေကျိုးအောင်ကျိုးစစ်ပြောက်တဲ့တရားဖြစ်လေသောကြောင့်နောက်ရင်ကျိုးအောင်ကသေးကြတဲ့ကျိုးစစ်ကလည်းသံဃာရှင်ကျိုးစစ်ကတောင်းမှဆိုတာရောမသေးကြကြဘူးလားအဲ့တော့သေးကြနေပြီဖြစ်လေသောကြောင့်ဟောကျိုးအောင်နဲ့ပြောက်ကျိုးစစ်လည်းဓမ္မတွေမပေါ်လာလို့ရှိရင်ဖြင့်လုံးထိုက်တဲ့တရားပဲဟိမင်းလည်းဆိုကြလုတ်ခဲ့တဲ့တရားကိုအမြင်လို့ဒါရတုံးကြီးစုပါရေးကြောင့်ခုကျွေးကိုခန္ဓာနဲ့ဆက်ရပါဘူးညာနဲ့ဆက်ပါဘယ်လိုမှားပါလိမ့်ခန္ဓာနဲ့ဆက်ရမေးတော့ခန္ဓာကြီးနဲ့တော့ဆက်ရမှာကိုအဲ့တော့ခန္ဓာနဲ့ဆက်ရမှာကိုခုဘာနဲ့ဆက်ရညာနဲ့ဆက်လိုက်တော့မတွန်းလိုက်တော့မောင်ကိုတို့ပြီးမလို့ဖွင့်ရပုံကောနော်ကဲတခါသူသူတင်ကြတော့မနေ့ကပြောခဲ့တဲ့တိုင်အမှုမှားလာလို့လူကောင်းများဆိုတတ်တဲ့ကံကြီးတွေကနည်းတယ်လားပြောပါဘူးတိရစ္ဆာန်တတ်တဲ့ကံလူတတ်တဲ့ကံတော့ရှိတာမဟုတ်ဘူးအဲ့ဒါကြောင့်မှမဲ့နဲ့ပြောင်းလိုက်တော့ဘယ်နဲ့နေကြပြောက်သွားတယ်ဆိုတာမသိကြဘူးလားဟောမဟုတ်သောသာရဏိ9ယောက်ကဒီမှာ9ယောက်ရောအဲ့ဒါ9ယောက်ရောတစ်သက်လုံးမဟုတ်ဆိုလို့စားတာလေ
မဲနဲ့ကြောက်လိုက်တော့ဘယ်နဲ့နေကြ။ဟောကြောက်တာကြီးပဲဆိုတော့ဖြင့်တဲထက်ပါလားဒီတရားတို့အကုရာစ်မဖြစ်ပြအောင်လုံးမတော်တော့မယ်နေလည်းပေးနေပြီဟာဆိုပြီးဒီကလာကမောင်းပါမအားငယ်နဲ့လုံးမဲ့တာစိတ်ကြီးဓမ္မတွေပဲစိတ်ကြီးရမယ်အဲ့တော့လုံးမဲ့စိတ်ကြီးတော့ဘုရားကဒကာဓမ္မတို့ခင်ဗျားတို့ပါလေတိုက်တွန်းပါလေနော်တိုက်တွန်းတာလေကိုယ်ဝိတ်တိုက်တွန်းတယ်လို့မယူပါနဲ့အမှန်ပြောတယ်လို့ပဲယူပါတော့နော်ခင်ဗျားတို့ခန္ဓာကိုယ်လေးကမွေးလာတယ်ပရမမွေးတာသစ်ပင်လေးလို့သစ်ပင်လေးအောင်ပေါ့စားတဲ့ကူကကိုင်းလာတယ်ရှင်ဒီသစ်ပင်တော့ဒကာဓမ္မတို့မြေပေါ်ပြန်ရောက်လာမယ်ဒီညွန့်နေမရောက်ဘူးပေါ့ကလေးကဘယ်လိုပေါ့ကဲပေါ့တော့ဒီနေရာလေဒီနေရာမှာလေပေါ်ရတော့တွေ့ရတော့မယ်ဆိုတာမသေးကြလားသိပါပါဒီမှာလည်းခန္ဓာကိုယ်မွေးလာတယ်သိရဘူးကြီးခန္ဓာကိုယ်ကဘယ်ပြေးလို့အခုတရားခန္ဓာနဲ့နိုင်နေတယ်သိပါပါတရားခန္ဓာကမှကိုယ်ပဲနဲ့နေတော့လေဟောမရောက်သေးခင်မင်းတို့တရားနာနေတာဘူးသုံးနိုင်ရဘယ်လိုသုံးနိုင်ကြမရောက်သေးခင်တရားနာနေကြတာဖြစ်နေတော့ဩမင်းတို့ကတော့ပြန်နေမျိုးဘုံဘုံပင်နေကြဘာလို့ငယ်ခရကြတော့ဘာလို့ငယ်ဆိုတော့မင်းတို့ကခန္ဓာကိုယ်လုံးမေးတာမဟုတ်ဘူးတဏ္ဍာရိယကတခါတည်းကျင်လို့ကျင်တဘောက်ပြည်ပြီးပြေးသွားပြီးလုံနေတာပဲခန္ဓာကိုယ်ကမြောက်ဘောက်နေမှာတော့ဘာမှဘောက်နေမယ်လို့သူပြောနေပြောဘူးမပြောဘူးတဲ့ထဲမှာမင်းတို့ကတဏ္ဍခိုင်းတာနဲ့ပဲကြောက်ပြီးဒီကာလလှုပ်ရှင်လာတယ်လို့ကြောင်းနေလာရောင်းဝေရှင်လာတယ်ဝဲဆိုပြီးဒီကာလနေကြတော့ဘုန်းကြီးပြောလို့ဒါကခန္ဓာကိုယ်ကကိုင်းပေါက်တာဟေးသူမလေးတွေကစပြေးလာတာအယောက်သုတ်တာမရောက်သေးလို့ရှင်သူပြေးရပ်ပါ့မလားရပ်ပါဘူးသူ့လောက်ကလည်းအခုထိုင်ရင်းနဲ့ပါလို့နေထိုင်ရင်းသုတ်တာပြေးတာဒကာတော်ကဘယ်များပြင်းအော်ထားရင်ပေါ့ဗျာသမင်းဆိုင်ပေါ့သမင်းမဆိုင်ရင်ဒုက္ခနဲ့နေတယ်မနေဘူးလားသမင်းဆိုင်ပြီးတဲ့အချိန်နဲ့ရေတော့တဲ့အချိန်နဲ့ကဘုရားသုဒ္ဓံနေရေတော့ပြီးကရဧကံသရိကံဝင်တဲ့ပြီးသရိတော့တဲ့အချိန်နဲ့ဘုရားနေတယ်ဟောတရားဓမ္မကိုခန္ဓာကိုယ်ရရပြီးရှင်းလို့ရကြပါရဲ့လားလို့မေးမှန်းပြောဟောမရတဲ့ခန္ဓာကိုယ်ကြီးအဲ့တော့သူကမရတော့ပဲမောင်မင်းကြီးခန္ဓာကိုယ်သုတ်တာမရောက်ခင်လေကျုပ်ဒီအတင်းကျိုးဆောင်မှာတော်တော့မယ်ဆိုတဲ့စိတ်ကလေးမွေးဆောင်သုတ်တာမရောက်ခင်သူကတော့အပြည့်ရရမှာမဟုတ်ပါဘူးဒီထဲကမရရဆွဲရတာပဲဘုဒ္ဓမာရေသူပြေးတာကလည်းရပ်ပါအဲဒီချုပ်မှာမွေးပြီးသေသွားတာလေလည်းကိုင်းပေါ့လို့ကိုင်းလို့ပဲမြေပေါ်ရောက်သွားတာပဲအဲဒီတော့ဒကာဓမ္မကအချိန်လေးနဲ့လေးပြန်သေးတဲ့အိဗယ်ခင်ဗျားတို့ကျတော့မှရှိနေသေးတယ်ဆိုတာသဘောပါကြအဲ့ဒီအချိန်လေးထဲမှာအမျိုးလေးကိုဆက်ရမယ်လို့နင်းနေဆက်လို့တော်ပါလားခန္ဓာကပြေးသွားတယ်ကျတော့ကနင်းနေလို့မယ်ဆိုလို့တော်ပါလားခန္ဓာကဘယ်လိုလဲခန္ဓာကသုတ်တန်သွားတာကပြေးသွားကျတော့ကတနေ့နေလို့မယ်ဆိုတာကနေသဘောကျခန္ဓာကတော့ဒီတော့လောကနင်းနေလို့ရှိရင်အသေးဥွေဒကာဓမ္မတို့လူရင်းနောက်ကျသွားပါလိမ့်မယ်ဘယ်လိုပါလဲအဲ့ဒါလူတိုင်းကိုသတိပေးပါရဲ့ဒကာဓမ္မတို့မဟိမမောင်မညီကောင်မောင်အစအစ်စ်ဒီမတော်ဘူးမြည်ဒီမရှိလို့ဒါလေးသားစွာနဲ့ပဲတိုက်တွန်းလိုက်ပါလေခန္ဓာကအပြည့်ရကြပါရဲ့လားခင်ဗျားတို့အလုပ်ကတော့နေနေမင်းအကယ်မဲ့ဒီရကြတော့မထားမှာကိုလိုပဲနဲ့နေကြတယ်။ဘောမင်းတို့ကပြေးသွားတယ်၊ဇာမင်းတို့ကနေနေဆိုရင်ကိုယူနေပါလိမ့်မယ်။ဆိုတဲ့မဆိုတဲ့။ခန္ဓာကပြေးသွားနေလို့ဆိုတာသူကပြေးသွားနေတာကိုကအပေလုံးမှတရားလို့အပေလုံးမှတရားလို့နေတာခံနေနေဆိုရင်ပြေးနေနေဆိုလို့ရှိရင်နေကကိုယူနေလိမ့်မယ်။မနေကြဘူးလား။ဟာဒါဘုန်းကြီးကတိုက်တွန်းတာလားခန္ဓာဖြစ်ခြင်းကိုပြောတာလား။ခန္ဓာဖြစ်ခြင်းကိုပြောတဲ့သဘောကိုလည်းဒကာဓမ္မတွေယနေ့သိရပါပြီ။ထိုးရလို့သိရတဲ့တွေ့တဲ့ဘုန်းကြီးဒကာဓမ္မတွေမှာခန္ဓာပြေးသွားတဲ့ဘုသူတော်ကောင်းလောက်ကနေနေကြမယ်ဆိုရင်ဒကာဓမ္မတို့အသေးကဥွေညာကနောက်ကျသွားပါလိမ့်မယ်။အသေးကညာကဒါပြန်ကဲမဲ့လူကနောက်ကျဟုတ်လားအသေးကသွားနေနေတယ်ဆိုတော့
ရောင်ကနောက်ကြသေးကလာလူမာသေးသောနေဖြင့်ကိုကျုံနေကိုမဆိုရဘူးလားအဲ့ဒီလိုဖြစ်မဲ့ပုံစံတွေခင်ဗျားတို့ဘာရေးကြောင်လဲဖြစ်နေပါတတ်တယ်သမီးရေးကြောင်ပစ္စည်းရေးကြောင်အဲ့ဖက်နိုင်ရသေးဥပါဒိမယ်ဖက်နိုင်ရင်ဖက်နိုင်ဆိုကြအောင်ခိုင်းဒကာဓမ္မကအသေးဥပါဒိမယ်ဆိုတော့ခန္ဓာကိုယ်ကရပ်လို့ရရဲ့လားအေးဘယ်လိုင်ကဟောဟောမယုံရနဲ့ခန္ဓာကိုယ်ကသူလန်းသူပြေးတာနော်သူလန်းသူပြေးတာရှင်းကြဒီလန်းပြေးတော့ပြေးနေတာပဲကိုယ်ကနားမလဲပါမယ်နဲ့ဒီဇာတ်မကောင်းတဲ့ဇေယနိနာမေဘဲနဲ့အလကားပြေးနေပြန်လို့ရှိရင်လဲအဲသုံးမကြပြန်သဘောကျအလကားကြီးနေတယ်နတ်မေလို့ပြည့်နေပြန်တယ်ဆိုတာပေါ်ကြအဲဒါကြောင့်ယနေ့ဒီကားလို့ဆိုလို့ရှိရင်ဒကာတော်မတွေခြေဘက်မှာတိုက်တွန်းလို့ပြောနေတော့ဒီတိုက်တွန်းတဲ့သဘောကိုလည်းခင်ဗျားတို့ခန္ဓာကိုယ်ဖြစ်ခြင်း gait တားလို့ရတယ်ဆိုတော့လည်းခုနကဝိထုကတက်တဲ့ခံသွားပြီဒီလည်းတားလို့ရတာလုံးဝမယ်ဆိုရင်မှကြတယ်ဖဲနိုင်နေလို့ရှိရင်လည်းအသေးဥပါလိမ့်မယ်ဆိုတော့စကားမကုန်သေးဘူးလားအဲ့ဒါဒကာတော်မတို့အသေးဥမှနဲ့ဘုရားရဲ့လုံးလုံးမှနဲ့ဘယ်ဟာဖြစ်ထားကြရအောင်လို့အပြောနဲ့ပြီးကြပါမလားမပြီးပါဘူးဆိုတော့သေးကြရဒါဖြင့်ဝန်းထဲကထောက်တဲ့ငယ်ဟိုငယ်ရင်းတွေကိုဝန်းထဲကနေကျင်းကြပါစို့တော့ဆိုတာဘောသဘောကျငယ်ရေပဲကတိဆောက်ဝန်းထဲအခုကိလေသာတွေကတိဆောက်လိုက်နတ်ဘုံတွေသွားပြီးကဘယ်လိုကမကထောက်ကြလုံးလို့လို့ရှင်ဝန်းထဲမှာရှိတဲ့ကုသိုလ်ကနေသွားတိဆောက်တာပဲဘယ်လိုပဲတိဆောက်လို့သဘောပါဒါဖြင့်ငရဲတွေကတိဆောက်တယ်ဆိုတာသိကြပါလားဒါဖြင့်ဒီကနေပြီးကြတာငရဲတွေငရဲဟုတ်သိငရဲမင်းညင်ကိုရမရဟောမက်တာရအောင်လို့ဒကာရမတို့သိကြတယ်ရှင်းမလားဒါကြောင့်ခင်ဗျားတို့အလုတ်တရားရေးကြည့်တယ်အလုတ်တရားရေးကြည့်ပါလေဆိုတာယနေ့ပုဂ္ဂိုလ်ကုန်ငန်းပေါ်အောင်လို့ပေါ်ပြောနေပါလေဆိုတာလည်းသိကြကြအဲဒကာရမတို့အရင်စိတ်တွေကုန်ကြနော်အရေးစိတ်တွေကပါတော့တွတ်တော်ပြန်နေနိုင်ပါသေးရဲ့ဆိုတော့ဖြောက်ပြီနေနိုင်တာမနေနိုင်တာပါဒါခန္ဓာကိုယ်ကအသေးသွားတာရက်သေးပါတယ်မရသေးတော့ကိုယ်ကတော်ကောင်းလို့ကတော့ပြန်ချိန်ရွေးရွေးနေကြအသေးသွားတဲ့ခြေထောက်တော့မှန်ရတာအဲ့တော့သူကအသေးသန်သလောက်တွတ်တော်ကဂိုင်းဒါပြန်မင်းအမေဥတော်ပြန်ငါမခံနိုင်ဘူးငါမှကျွေးတွေကရှင်တယ်ကျွေးဆက်တာကရင်ဥကမကွာသေးပြီးမှဆင်သွားရုံပဲရှိတော်တယ်ကျွေးဆက်တဲ့အလုပ်ကိုတခါရဲဆက်သိင်းတဲ့အလုပ်ကိုအပေဆက်သိင်းတဲ့အလုပ်ကိုငါရင်မိအောင်လုပ်ပါတော့မယ်ဆိုပြီးတရားဓမ္မတွေယနေ့လုပ်ပြောင်းလုပ်ပါဒါကိုလေးနဲ့သာတိုက်တွန်းတယ်နော်ရှင်းပြီနော်ဒါဒါပြမနေ့ကတရားကိုတရားဓမ္မတွေဆက်ကြပါစို့အာရကြခရီးဆက်ပြီးနားထောင်ပါဘုရားခင်ကိုရမေကြီးသာဝတိမြေရမကျောင်းမှာတရင်ဆုံးနေတော့ရန်နေမေးလိုက်ရန်လေလူမိုင်းတဲ့လူတွေမှာဘာသူကလုံးกว่าမြည်လိုက်နော်လူမိုင်းတဲ့လူတွေမှာဘာသူတွေกว่าလို့မြည်တဲ့အခါရှင်ဘုရားတွေရတို့ပဲရှင်ဘုရားကလည်းပွင့်ကြရှင်ဘုရားဖြစ်ဘုရားဖြစ်မှာလည်းပြည်ရတို့ကရှင်ဘုရားဧဘိကုရန်တွေအရှင်ဘုရားဓမ္မသရဂုံရရန်တွေအခုမှရှင်ဘုရားပေါ်မှတပည့်ရတို့လည်းပေါ်ရတဲ့ပုဂ္ဂိုလ်တွေဖြစ်နေပါတယ်ဒါကြောင့်လူမိုင်းတဲ့လူတွေမှာဘာထူးတယ်ဆိုတဲ့တရားတွေကိုလည်းတပည့်တွေကတ္တဘဗျာလက်ထက်ကွဲလာလိုက်တာကုရတိဒီတရားတွေကဘယ်သူမှမသိကြပါဘူး။ရှင်ဘုရားပေါ်မှာပဲဖရားရဲ့လို့ခေါ်လာမှတရားကလည်းအခုအစ်စ်ပေါ်တော့ကွဲလာတာတွေကကြာချင်းကြောင့်ကောင်တပည့်တွေအဝိဇ္ဇာထူထပ်သောကြောင့်ကောင်လူမိုင်းတဲ့လူတွေမှာဘာထူးတယ်ဆိုတော့မသိပါဘူးဗျာ။ရှင်ဘုရားပြောမှဟောမှသိရမယ်ပုဂ္ဂိုလ်တွေဖြစ်ပါတယ်။ယန္တေကယန္တေကနော်။အေးဒါပြန်မင်းတို့သေချာနားထောင်ကြကွာ။သေးသေးချာချာနားထောင်ကြကွာလူမိုင်းတဲ့လူတွေမှာသူ့ဘုံငါသေးသေးချာချာရှင်းပြမယ်ဆိုပြီးကလာလာဘုံမှာတူညာတော့လေသွားဘုံမတူဘူးကွာလာဘုံမှာသွားဘုံကြာဩလူမိုင်းတဲ့လူတွေမှာဘယ်လိုများသူ့ချပါလိမ့်ဩဒကာရမတွေသိခုဒနာပဲလာဘုံမှာတူညာတော့လေသွားဘုံမှာမတူဘူးတဲ့မင်းနဲ့တဲ့ဒကာရမတွေလူမိုင်းတဲ့လူတွေမှာထူးခြားတယ်လေလူမိုင်းတဲ့လူတွေမှာဘယ်လိုထူးခြားတယ်ဆိုတာလာဘုံမှာတူညာကြလားသွားဘုံမှာမတူဘူးกว่าဆိုတော့ရှင်းသိဘူး
သို့တော့ပုံစံချပြီးဒီကဓမ္မတွေပြပါဦးမယ်ဘတ်တဝါစဝိဇ္ဇာတနာကဒီကဓမ္မတွေဘတ်တဝါစအာဝိဇ္ဇာတနာကြောင့်ဝိဇ္ဇာတနာဆိုတာကြောင့်ဒီကဓမ္မတို့ဩဝိဇ္ဇာပစ္စယသင်္ခါရကြောင့်ခန္ဓာ၅ပါးဆိုတဲ့ဝိညာဉ်ကြီးမဖြစ်ဘူးလားအတိတဲ့ဝိဇ္ဇာကြောင့်သူကျုပ်သင်္ခါရကြောင့်သင်္ခါရပစ္စယဝိညာဏဆိုတော့ပြစ္စုပန်ခန္ဓာ၅ပါးကြီးပေါ်လာပေါ်ဘူးလားဒါကအတိတ်ကြောင့်ထားပါတော့ဝိဇ္ဇာသင်္ခါရအတိတ်ကြောင့်ထားလိုက်ပါလားနော်ဒါလူလိမ်မှာလဲဝိဇ္ဇာသင်္ခါရကြောင့်ဝိညာဏယောက္ခရဏဖသဝေဒနာပေါ်လာပါလားဝိညာဏယောက္ခရဏဖသဝေဒနာဆိုတော့ခန္ဓာ၅ပါးမကြည့်သေးဘူးလားကြည့်ပြီနော်ဒါလူလိမ်မှာမှာလဲတဲ့ဒီကဓမ္မတို့ဝိဇ္ဇာသင်္ခါရကြောင့်ခန္ဓာ၅ပါးဖြစ်ဘာကြ။အဲလူမိုက်မှလည်းကြည့်လိုက်တော့ဝိဇ္ဇာသင်္ခါရကြောင့်ပဲတဲ့ဃာရမတို့ခန္ဓာ၅ပါးပဲပြန်ဖြစ်။လာဘုံမှာတူတူပါ။သူကြတယ်ဝိဇ္ဇာသင်္ခါရကောင်းဆောင်လာ။ပေါ်ကြ။အော်လူမိုက်မှလည်းဝိဇ္ဇာသင်္ခါရကြောင့်ပါဖြစ်ပါလေ။အဲခန္ဓာ၅ပါးဖြစ်တယ်ဆိုတော့မောရဏမောင်ကိုယ်တော်အမြင်အပြည့်ရှင်းပါပြီကွာ။ဒီမှာမှလည်းခန္ဓာ၅ပါးဖြစ်တာပဲတဲ့လူလည်းလူမမှလည်းခန္ဓာ၅ပါးဖြစ်တယ်ခန္ဓာ၅ပါးဖြစ်ပုံလာဘုံမှာအတူတူပါပဲကွာရှင်းကြအဲ့ဒါလာဘုံမှာအတူညာလို့ကသွားဘုံကြတယ်သူချတယ်သွားဘုံကတော့လူမိုက်မှာဒကာဓမ္မတို့ခန္ဓာ၅ပါးလာပြီးဒီကရအဝိဇ္ဇသင်္ခါရကလာပြီးဒီကရအဝိဇ္ဇတဏကလာပြီးအဝိဇ္ဇတဏပဲလက်သွားရှင်းလူလိမ်မှာကြတော့အာရုံဒီကရမတွေမှတ်လိုက်နော်။ဒါကအဝိဇ္ဇသင်္ခါရကခန္ဓာ၅ပါးဖြစ်ပြီးဆိုခန္ဓာ၅ပါးနောက်ကနေပြီးကလာအဝိဇ္ဇတဏ္ဍချုပ်။ဒါပြန်ဒီမိုက်ကတော့အဝိဇ္ဇတဏ္ဍလာတယ်ပေါ့။ဒီကရမတို့ပါတယ်။အဝိဇ္ဇတဏ္ဍ။ကောင်းပြီ။လူလိမ်မာကတော့ဖြင့်ဝိဇ္ဇာနဲ့အလောဘလာတယ်လို့မှတ်လိုက်။လူလိမ်မာကလူပိုက်ကတော့ဝိဇ္ဇာကနာကလာပြီးအဝိဇ္ဇာကနာပြန်တဲ့တာကဘာလို့ပါလဲအဝိဇ္ဇာကနာကလာပြီးဝိဇ္ဇာအလိုဘဖြစ်တာကဩော်ဒါဖြင့်ဒီနောက်မှာလာကြည့်ကြတယ်ဘာကြဒီပုဂ္ဂိုလ်ကတော့ဘယ်လိုပြန်မလဲလို့စဉ်းစားလိုက်တဲ့ခါကျတော့ဒကာရမတို့ဒီအဝိဇ္ဇာကနာကလာပြီးဝိဇ္ဇာကနာပြန်ပြီးပေါက်ပွားပြန်တော့ဝိဇ္ဇာတဏှာဆိုတဏှာပြီးဥပါဒံဥပါဒံပြီးကံမလာဘူးလို့ဒီပဲဇာတိဒရမရဏလွတ်ပါအဲနောက်အနာဂတ်ဘဝကြီးမပေါ်ဘူးလားဟောဒါဖြင့်ဒကာရမတို့လူမိုက်ကတော့ဖြင့်ဝိဇ္ဇာတနာလာပြီးဝိဇ္ဇာတနာပြန်ပွားတဲ့အတွက်တတိယခန္ဓာပြန်ရတယ်ဘောကြဒါကပထမကူဒါကအတိတ်ဘဝဒါကပစ္စုပ္ပန်ဘဝဒါကအနာဂတ်ဘဝရှင်းကြလားဒါဖြင့်အဝိဇ္ဇာသင်္ခါရကလာပြီးကြတာဝိဇ္ဇာသင်္ခါရပြန်ဖြစ်တဲ့အတွက်ဘုမခန္ဓာအနာရခန္ဓာကြီးကိုပြန်မရဘူးလားမှန်ပါပါအင်းဒါဘုရားလိုက်ဘုမိုက်တဲ့ဘုမိုက်ကတော့ဒုက္ခတွေကလာပြီးဒုက္ခပဲပြန်ရရှင်းကြလားဒုက္ခတွေကလာပြီးဒုက္ခပဲပြန်ရတယ်ဆိုတော့သူ့မှာတော့အလားအလားတမ်းလိုက်ဒုက္ခတွေကခန္ဓာဒုက္ခကြီးနဲ့အင်းနောက်တစ်ခါသူတည်မနေသေးလောကတော့ဘာရကြံဒီခန္ဓာဒုက္ခကအပယ်လေးပါခန္ဓာလည်းဖြစ်နိုင်တယ်နာရသူဒီခန္ဓာလည်းဖြစ်နေတယ်ဘယ်ခန္ဓာဖြစ်ဖြစ်ဘာသစ္စာပါလိမ့်ဒုက္ခသစ္စာကြီးဆိုတာမသေးကြလားအေးဒါကြောင့်လူလိမ္မာကတော့ဖြင်းတဲ့ဒကာရမတို့ဝိညာဉ်နဲ့အလောဘဖြစ်ပြီးဒီကလာလာပါတယ်ဆိုတာအဲ့ဒါပညာရှိသူတော်ကောင်းတွေပေါင်းတဲ့တွေဝိညာဉ်နဲ့အလောဘဖြစ်ပါတယ်ရိပ်မိကြဘာဖြစ်ပါလဲဝိဇ္ဇာနဲ့အလောဘဖြစ်တယ်ဆိုတော့ကျင်းရပါဘူးလား။ဒါကြောင့်ဝိဇ္ဇာနဲ့အလောဘဖြစ်တဲ့အခါကျတော့ဒကာရမတို့အလောဘဆိုတော့မလိုချင်ဘူး။မလိုချင်မှုချုပ်တွေကဒီခန္ဓာနောက်ခန္ဓာကြီးပေါ်ပါဦးမလား။ခန္ဓာဆိုတော့လိုချင်လို့ရတာမဟုတ်လား။ဒီတဏှာဥပါဒဏ်နဲ့ဆိုးလမ်းလို့အနာကခန္ဓာရတာလူမိုက်မှာ။လူလိမ်မှာမှာတော့ဝိဇ္ဇာကလည်းမှန်ပြီးနေတယ်ဒါဒုက္ခသစ္စာလို့။အလောဘကလည်းဒါဒုက္ခသစ္စာလို့မလိုချင်တော့ဒီဘက်ခန္ဓာပေါ်ပါဦးမလား။ဒါဖြင့်ဒကာရမတို့လာဘုံမှာတူနေရတော့လေကွာဘုံမှာပဲနေကြလူမိုက်ကဒုက္ခတွေကလာပြီးဒုက္ခပြန်ရလူရင်းမှာကတော့ဒကာရမတို့ဒုက္ခတွေကလာပြီးဒုက္ခသိမ့်ရ
ရှင်းကြလားလူလင်္ကာကတော့ဗားတဲ့ဟောဒုက္ခတွေကလာပြီဒုက္ခသိနေဆိုတော့သူ့အတွက်ကပြင်းအင်းဝှစ်ကျသွားတယ်ဆိုရင်လည်းဥက္ကမောင်ကြီးကဲဥဇယံတို့ဗားပြတ်သွားဝှစ်ကျဝှစ်ကျသွားတယ်ဆိုတာဒါကတော့ခန္ဓာကြီးကဥပါကဝတ်ကိုခန္ဓာကြီးကဥပါကဝတ်ဆိုတော့သူ့ကိုဒဂရမရသေးတဲ့အတိုင်းဘူဝါနဲ့ဆိုလို့လေမနာပါနဲ့ဆိုလို့သေရမတော်ပါနဲ့ဆိုလို့မရတာကဝတ်ကောင်းကြီးဖြစ်ပြီးဒီကရဏနေတော့ဘယ်လိုမှဖြေလို့ပြုတ်လို့မရပဲဖြင့်ခန္ဓာရှိတဲ့ပုဂ္ဂိုလ်ကဝိပါကဝတ်ကြီးဖတ်လိုက်ကြမှာခန္ဓာရှိတဲ့ပုဂ္ဂိုလ်ကဝိပါကဝတ်လို့သေချာဘုန်းကြီးတို့ဒဂရမတွေကမှတ်ထားကြမှာဒီကနောက်ခန္ဓာလည်းတော့ဝိပါကဝတ်မလာဘူးလေလာပြီမှာပဲတဲ့ဒီမှာကိရိသာဝကရှိတယ်မရှိဘူးလားသေတနာဥပါဒာကံဆိုတော့ဟောဒီကြားရရကံမဟုတ်ခေရရှိနေတယ်ဘာကြအဲသူကတော့ကိရိသာဝကြောင့်ကံမဟုတ်ကံမဟုတ်ကြောင့်ဝိပါကဝသွားဖြစ်ဒီပုဂ္ဂိုလ်ကတော့ဟောတော့ဝိဇ္ဇာနဲ့အာလောဘရှိတဲ့ခါကျဝိဇ္ဇာနဲ့အာလောဘပေါင်းနေတဲ့လူလင်မာမာတော့ဒကာရမတို့ကိရိသာဝကလာသေးမလားတော့ကြောင့်ကံမဟုတ်ဒီဘက်ကဝိပါကဝဆိုတဲ့ယုံနာကောဟောသူကဝတ်ချက်သဘောကြလားလူလိမ္မာကအဲလာဝင်ရင်သူညာတော့ဝတ်ချွတ်တာနဲ့ဝတ်မချွတ်တာမတော်နိုင်တော့မကိုလို့ပွားပါလားဒါဖြင့်တရားဓမ္မဆိုဒီနောင်ဘယ်လောင်းလိုက်ရမလဲဆိုတဲ့ဥစ္စာဖြင့်ဒီနေ့ကောက်ကောက်ကုန်းလန်းပေါ်ပါပြီဘယ်လောင်းလိုက်ကြမလဲဝတ်ချွတ်တဲ့လူလိမ္မာအလောင်းကိုပဲကျွတ်ကျိုးစားပြီးဒီကလာလိုက်ကြလို့ဒါပြောမယ်ဒီကြည့်လို့လိုက်ကြရလို့ဆိုတော့ခင်ဗျားတို့ကလည်းတဏှီကြီးကိုထဲလိုက်ပါမယ်ဘုရားဆိုတာဖြစ်လာတာနော်ကိုယ့်မျက်လုံးနဲ့ကိုယ်ညာနဲ့ဆိုရင်ဖြင့်ဒီဥစ္စာဘယ်လိုဖြတ်လို့ဘယ်လိုဝတ်ကျပါမလဲဆိုတဲ့ဥစ္စာမထွက်လိုက်မှကိုပေါ်ဖို့တော့ဖြင်းမကဲဘူးလားဒါရင်ဒါဖြင့်ဒီကြောင့်မမိကရဏရှင်းပြီးဒီကရလည်းပြီးတဲ့ပုဂ္ဂိုလ်တွေဖြစ်နေတဲ့အတွက်ဒီနေ့တော့ဖြင်းတဲ့ဒကာဓမ္မတို့ဝတ်ဖြတ်ဖို့မပြပါတော့ဒါကင်ကလေးကြီးကဘယ်လိုဟောလိုက်ကြုံဆိုတဲ့အခါကျတော့လူမိုက်မှာတော့ကွာတဲ့အင်းမြတ်စရိယအကျင့်ဆိုတဲ့မညံဘုံညာရောက်ရဲ့ရောက်ကြောင်းအကျင့်ကိုမကျင့်ဘူးကွာဘာကြလဲလူမိုက်ကတော့မညံဘုံညာရောက်ရဲ့ရောက်ကြောင်းအကျင့်ကျင့်မယ်မကျင့်တဲ့အတွက်သူမှနောက်ခံတာပြန်ရတယ်ကွာရှင်းကြလားမညံဘုံညာရောက်ကြောင်းအကျင့်မကျင့်တဲ့အတွက်နောက်ကံကပြန်ရတယ်ဆိုတော့ဘုပရိသတ်ဘုရားနဲ့တန်းပြလိုက်တော့ဒကာဓမ္မတွေမသေးရဘူးကခန္ဓာခန္ဓာကတဏှာဘုခန္ဓာခန္ဓာတဏှာဆိုတော့ဥပါဒါမလာဘူးဥပါဒါလည်းကံလာမယ်အဲဒါကိလေသာဘောကြောင့်ကံမဘောကံမဘောကြောင့်ဒီဥပါကဘောကြီးလှလာရင်ပေါ်သေးဘူးလားဥပါကဘောဆိုတာနာဂခန္ဓာကြီးပြန်ရမရဘူးလားသိကြရကြအဲဒါကြောင့်အားလုံးဘုန်းကြီးတို့ဒကာဓမ္မတွေမှာတဲ့ဒါဝတ်တန်းသွားလို့ရှင်ပြန်ကိုယူနေဖို့ဆိုတာအောင်ပြပါလူ့ဘဝမရတော့ဘူးဆိုတာလည်းသူပြည့်စုံချလိုက်ပါဒီလိုတော့တန်းသွားရင်လူ့ဘဝရပါလူ့ဘဝရဖို့ရာကြောင့်ဘုရားခင်ကိုရမကြီးကဘုရားသံယုတ်ပါဠိတော်ကြီးများမှာဟောထားတယ်ဆိုတော့သူကိုယ်လည်းမြင်ပြီးဟောတာတော့ပြောစံညာနဲ့ပြောတယ်လို့လည်းဒီလိုမှမလိုက်ပါနဲ့ဘုရားခင်ကိုရမကြီးဟောတာဒီဓမ္မတို့ရှင်းပြရည်ပြောစံညာနဲ့သူပြောတာလားသူမြင်တယ်သူပြောတာလားအဲသူကိုယ်ရင်းမြင်ပြီးပြောတဲ့အတွက်သွန်သွန်ကြီးတော့ဆက်ပေါက်သွန်သွန်လေးနဲ့ခွဲပြီးကြရရေးတယ်မျောလိုက်ဒကာဓမ္မတို့နှစ်တရားတရားမှတခါတခါပြောတဲ့လက်ကမ်းကြီးနဲ့ဒီသွန်သွန်ကြီးအပေါက်နဲ့ရှူဖို့ရဘယ်နဲ့နေကြအဲ့ဒါရှူမိကြရရှိသေးကွာလက်ကမ်းကြီးနဲ့လည်းဒီပေါက်နဲ့ရှူမိကြရရှိသေးတယ်သွန်သွန်လေးနဲ့ဒီပေါက်နဲ့လည်းရှူမိကြရရှိသေးတယ်မင်းတို့လူဘဝတဲ့ရရခဲ့ပါသေးတယ်ဆိုတာလည်းသိကြကြအဲ့ဒါကြောင့်ခင်ဗျားတို့နောက်ကိုဘာမှပြောမနေနဲ့လူ့ဘဝရဖို့တမန်ကင်းတဲ့အတွက်မက်ကမြမစရိယာချင်းရှင်းကြပါဦးဘယ်လိုသုံးမိလဲကြောင့်မက်ကမြမစရိယာချင်းရှင်းကြပါသူဆိုတော့ဩော်ဒါဖြင့်သူဝင်းကဲမဲ့ယူမဲ့လူရှိပါတော့သလားဆိုတော့ပေါ်လာရဘယ်ကျင့်ပါလိမ့်မက္ကဗြဟ္မစရိယအကျင့်သာရင်ကျွတ်တွေကိုးစားရအထာရအဖြစ်ဖြစ်တော်တယ်ဆိုတာဖြင့်ဘာမှသံသေးရမရှိပါနဲ့လို့နော်ဒါကြောင့်ခင်ဗျားတို့သားလေးနဲ့ပြောတာကိုခွန်ကြီးတို့ကခင်ဗျားတို့တော့ဝန်တာပါတယ်သမီးလေးနဲ့ပြောနေတာလက်ကစားတယ်မဟုတ်လားကနဲ့ပြောနေတာလည်းဝန်တာပါတယ်ချမ်းသာနေတဲ့ပုဂ္ဂိုလ်တွေကြည့်လိုက်ပြန်တယ်မုရိဒါလည်းဖြစ်ပါတယ်မုရိဒါဆိုတော့ဝန်တာတော်
ဟောတို့ကလည်းသူတို့လူရင်းတို့ကလူပါသေးလားဘယ်လိုတွေးရမလဲဟောသူတို့ဒီကားလည်းပြန်မသိရောပြောနေသေးတာကူမဆိုရဘူးလားဘုန်းတော်မှရှိတဲ့အရိယဝုဒ္ဓတိုင်ကကလုံနေတဲ့အကုသိုလ်စိတ်တွေကတော့ဖြင့်မြေဟုတ်တယ်လို့မြေမိတုံးလုပ်နေတာအဲ့ဒါသူကမရှိမပြည့်ကြဘူးဒါလေးနဲ့ပြောလိုက်သမီးလေးနဲ့ပြောလိုက်ဒီစီလေးရလို့ပြောလိုက်ဒီလိုနေမယ်ဆိုလို့ချင်းဖြင့်ဘိယုဒ္ဓကဓမ္မတွေအယူပြောဖြင့်ဟုတ်လားဘယ်လိုဆိုကြအဲအကျိုးတွေကတော့ဖြင့်ဘုန်းတော်မှရှိတာတွေကမကောင်းတာအကျိုးပေးမယ်လို့အရှင်နဲ့စောင့်နေတဲ့သားနဲ့ကိုယ်မသိလို့ပြောနေတဲ့အိဗယ်မရဘူးလားအဲနဲ့ဖြင့်ဆန္ဒကြီးငါမနဲ့မှာကျိုးပြိမယ်ဆိုတဲ့ဥစ္စာဒီလူကဆက်နိုင်ငါမနဲ့မရောက်ခင်ပြောနေလို့ရှိရင်ယူလို့ပြောတာဖြစ်ပါလိမ့်မယ်ဆိုနိုင်ဘူးလားဆက်နိုင်တွဲမှာပြောနေသေးတယ်ဆိုရင်ဥက္ကမောဧပါကြောင့်ပြောပါဒီကလေးကသေချာကိစ္စမဟုတ်လားဒီမှာဘုန်းထဲမှာငယ်တုန်းကမိုက်ထားတဲ့အကုသိုလ်ကိလေသာတွေကအဲဓမ္မစရတယ်ဆိုရင်သဏ္ဍာန်ဥပါဒကံမျိုးလုံးကကြည့်လိုက်လို့တက်ချင်သွားကြည့်လိုက်တယ်ဆိုလို့ချင်းဖြင့်မျိုးလုံးကမြင်လို့မဟုတ်လားဗျာနေနေလည်းနှက်တယ်ဘူးလားနှက်တယ်လေဒီတော့ဒီသာတော့ဆွဲရမယ်ဘူးလားဆွဲရလို့ရှိရင်ပြန်ဟိုကရင်ပြောင်းကြည့်ဒီကရင်ပြောင်းကြည့်ဒီတန်းတက်ကြည့်လိုက်ဟိုတန်းတက်ကြည့်လိုက်ဆိုတော့ကာယကံမကြီးကံကြီးကောဒါကနည်းရလားအဲ့ဒါကြီးကဒကာဓမ္မတွေဒီတန်းလွတ်တဲ့ပုဂ္ဂိုလ်ရှာမှကျန်းနေတယ်အဲ့ဒါကြီးကဒီကံကြီးကဘယ်ကျိုးပြမှာတော့လို့ဒကာပေးပြန်တော့ပဲလို့ရပဲမဆွဲနိုင်ဘူးလားဒီကနေဒီ၆တဲ့ဘယ်လေးပါဆိုတော့ရေဦးမလားဒါပြန်ဒီကနေ့ငြိမ်းကြပါဇောဒကာဓမ္မတွေကျွေးမိတဲ့ပုဂ္ဂိုလ်တွေလားကျွေးရှိတဲ့ပုဂ္ဂိုလ်တွေလားဟာကျွေးရှိတဲ့ပုဂ္ဂိုလ်တွေဒီကနေ့မနဲ့မှမချဘူးဆိုလို့ချင်းခင်ဗျားတို့ကျွေးရှိတဲ့လောက်ခံရမယ်ဆိုလို့ချင်းလူရင်းကြီးမြင်လေအဲ့ဒါကြောင့်ဒကာဓမ္မတို့သိသိကြကြပဲခင်ဗျားတို့ပြောရမချင်းညို့လို့မဟုတ်ပါဘူးသံဃာရာကိုမစ်စေရာရှိလို့မဟုတ်ပါဘူးမသိပြောပြောနေမှာဆိုလို့ဒီတရားပြောရပါတယ်ဘယ်နဲ့ကြံဒီတရားဟောပါလိမ့်မသိလို့ပြောနေမှာဆိုတော့ခင်ဗျားတို့ကတော့ပြောလိုက်တဲ့စကားကဖုံးနေတာပဲမกินတရားတွေရှိသေးပြမကောင်းတာတွေရှိသေးပြဒါပဲရှင်နေလဲနေတာပဲဒကာဓမ္မတွေလည်းပဲရှင်နေဒါပဲမဟုတ်လားမกินတရားတွေရှိသေးတယ်သမီးလေးဖြစ်ဖြစ်သားလေးဖြစ်ဖြစ်မกินတရားတွေရှိနေတယ်ပြီးတော့သူတော်ကောင်းလို့လုံးဝရေရက်ကရှင်ပြီးတော့မกินတရားတွေဟောသူကောင်းမြောက်တာလေးမရှုပ်လိုက်တဲ့သူကသူကလူသားမြောက်ကပဲဟုတ်ရင်ငရုတ်ရဲ့သူသားပဲသူကလူသားမြောက်ကိုပြောလို့ရှိသေးတယ်သူကမှဘယ်နဲ့ဖြစ်နေတာတော့ဘူးတော့မကြေရွှတ်နေတဲ့ပဇတ်ပါပဲဆိုရင်တော့လွယ်ပါမလားကဲသဘောပါကြခိုင်းကြတဲ့ဒကာဓမ္မတို့မက်ပြပြမသူရအကျင့်မှတပတ်ဘုရားဟောပါဠိတော်ကပြန်ကဲမဲ့လူဒီမဲ့လူရှိသေးတာဒါကြောင့်ပါလို့ကြမယ်မက္ကဗြမစရိယကျင့်ကျင့်ရမယ်ဒကာဓမ္မတို့မဲ့လဲဖြစ်ရမယ်ဗြမစရိယမြတ်တဲ့ကျင့်လဲဖြစ်ရမယ်ဆိုတော့ပေါ်သေးဘူးလားဟုတ်ပါဘူး gain ဒါဖြင့်မက္ကဗြမစရိယကျင့်ဆိုတာဒကာဓမ္မတို့တခြားကိုစိတ်ကူးနေပါနဲ့တခြားကိုဘာမှစိတ်ကူးမနေနဲ့ဒီဝိဇ္ဇာသင်္ခါရတော့ဖြစ်တဲ့ခန္ဓာ၅ပါးရှိဘူးဒီခန္ဓာ၅ပါးဟာဒကာဓမ္မတို့မက္ကဗြမစရိယကျင့်ကျင့်ဖို့ရနေရာဌာနတစ်ခုပဲလို့မှတ်မေဃဗိမသရိယအကျင့်ကျင့်ပွေရ။ gain ဒါပြမေဃဗိမသရိယအကျင့်ကျင့်ပွေရနေရာကဏ္ဍဆိုတော့ဒီကဏ္ဍ၅ပါးဒကာဓမ္မတွေကမေဃဗိမသရိယဖြစ်တဲ့မကင်နဲ့အများကြီးကြည့်ရ။မကင်၅ပါးနဲ့ဒီကဏ္ဍကြည့်ရနော်။မကင်၅ပါးနဲ့ရထားတဲ့ခန္ဓာကြီးကြည့်ရတယ်နော်။မကင်၅ပါးနဲ့ဗာကြည့်ရမယ်။အဲရထားတဲ့ခန္ဓာကြီးကိုဆရာပေးတဲ့မျက်လုံးဘုရားပေးတဲ့မျက်လုံးနဲ့အများတို့သို့လိုသွင်းကြည့်ပြပါသို့လိုသွင်းကြည့်ပြလို့ရှိရင်အကြည့်မှန်ရင်မက္ကဗြဟ္မစရိယအကျင့်ဖြစ်ပါလေအကြည့်မှန်ရင်ဒါဖြင့်ဒကာဓမ္မတို့ဒီကြည့်ကြတယ်ဘုရားတို့သူ့ပေါ်မှာဒီညမှာတခါတခါရကြတာဖြစ်နေတော့ခင်ဗျားတို့သိသိကြကြကြည့်ပါဆိုတဲ့ဥစ္စာကိုလည်းတိုက်တွန်းရမယ်တဲ့မလိုရဘူးနော်ခင်ဗျားတို့ခုဖြစ်နေတဲ့အချိန်တွေကခန္ဓာကိုယ်ကြီးကအိဋ္ဌာခန္ဓာကိုယ်ဆိုတော့ဘယ်သာပြောမဟုတ်ပါရဲ့အမြင်တော့မမြင်ဘူးသဘောကျခန္ဓာကိုယ်ကြီးအိဋ္ဌာခန္ဓာကိုယ်ကြီးကိုကလူတိုင်းပြောကြပါလေဒုက္ခခန္ဓာကိုယ်ကြီးကောအနတ္တခန္ဓာကိုယ်ကြီးကောလေလူတိုင်းတော့ပြောပါရဲ့ဟာပြောတာညာနဲ့ပြောတာလားကိုယ်အမြင်နဲ့ပြောတာလားဟောဘုရားခင်ဒုရမေကြီးကလည်းတဲ့
ပြောတယ်ရမ်းတယ်ပြောတယ်တစင်ရမ်းတယ်ပြောတာဒီနိဗ္ဗာန်မရောက်ဘူးကွာဘယ်နဲ့လဲနုဘာမရောက်မှာလို့ဆိုတော့ကိုယ်တိုင်မြန်မာရောက်မယ်ပေါ်ကြတစင်ရမ်းတယ်ပြီးနေတာကကိုယ်တိုင်ရင်အဲဒါဖြင့်ကိုယ်တိုင်နဲ့ကြိုးစားလိုက်ပြီးရှင်းရှင်းကိစ္စပြီးပါတယ်ဆိုတာကိုရှင်းလင်းမသွားသေးဘူးလားဒါရင်ဒါဖြင့်မိဘရေကမျက်လုံးနဲ့သာချုပ်ပြီးကြတာဘုရားပေးတဲ့မျက်လုံးဆရာပေးတဲ့မျက်လုံးကိုတက်ကြည့်ရမယ်။ရှင်းမိဘပေးတဲ့မျက်လုံးပြောကံညာမျက်လုံးတွေပါလို့ရမယ်။ဒိဋ္ဌာဖယ်သားဆိုတာကိုသဘောပါရ။ဆရာပေးတဲ့မျက်လုံးဘုရားပေးတဲ့မျက်လုံးနဲ့တက်ကြည့်ရမယ်ဆိုတော့အဲ့ဒီကြမှာသက်ကုံဥဒ္ဒဝါရီဖြစ်မှာ။သက်ကုံပညာမျက်လုံးတွေဥဒ္ဒဝါရီဖြစ်လာ၏။ဘုန်းကြီးညာချိန်မွန်းတယ်ကိုတော့မိဘမျိုးလုံးချိန်မွန်းတယ်လားခုမမျိုးလုံးရတယ်လို့ပြောတာလားဟောခုမမျိုးလုံးရတယ်လို့ပြောတော့မကွေဒီမျိုးလုံးကမျိုးလုံးစစ်ပါလားဘယ်လိုဆက်ရပါမလဲအဲတက်ကုံဥဒ္ဒဘာတိဆိုတော့မှတက်ကုံဆိုတာလည်းဘာလုံးလုံးမေးတဲ့အခါကျတော့မသိမှဆိုညာဟံဥဒ္ဒဘာတိညာနဲ့ဖြစ်กว่าဒကာဓမ္မတွေပါတယ်ခိုင်းဒါဖြင့်ယနေ့ဒကာဓမ္မတွေညာမျက်စိတက်ပြီးဒီကံကားတော့ကြည့်ရအောင်။ဘာကြည့်ရမလဲ။အဲ့ဒီကြတော့ဘုရားရှင်ကိုရမင်းရဲ့အညာတိခွန်းနေရော။ခွန်းနေရောခွန်းနေရလေအညာတိပြီးသွားပြီကွာ။ပရိမြေလုံးမဟုတ်တော့ဘူး။ပညာမျိုးလုံးနဲ့ခန္ဓာပြီးသွားပြီကွာ။ခန္ဓာအဆုံးနိဗ္ဗာန်ကိုလည်းပြီးသွားပြီကွာ။မပြောဘူးလား။အဲ့ဒီကဓမ္မတို့ဒီကံကားကြီးဘာမျိုးလုံးနဲ့ကြည့်ရမလဲ။ညာမျိုးလုံးနဲ့ကြည့်ရမယ်ဆိုတော့သဘောပါဩဒါဖြင့်ညံညံလုံးနဲ့မကြည့်ကြရကတော့မင်းချောက်တယ်လှိုက်တယ်ဝိုက်တယ်မင်းခုကတမျိုးတော့မကြည့်ကောင်းမြန်နဲ့အခုနည်းနည်းကြာသွားတယ်ဒါကတော့ဒကာဓမ္မကညံညံလုံးမဟုတ်ဘူးရင်းလေးကညံညံလုံးကတော့ဘာပါလိမ့်မလို့ဆိုတဲ့အခါကျလို့ရှိရင်ဒီထဲမှာဘာမှမရှိဘူးအနိစ္စနဲ့ဒုက္ခသစ္စာပဲရှိတယ်လို့ညံမှညံညံလုံးအနိစ္စနဲ့အနိစ္စနဲ့ဒုက္ခသစ္စာပဲရှိတယ်လို့ဒီမှာဗာမျိုးလုံးပါလိုက်အဲ့တော့အနိစ္စနဲ့ဒုက္ခသစ္စာကိုသိပါမှသစ္စာဉာဏ်မှဒီဉာဏ်မျိုးလုံးဖြစ်မှာနောက်ကြတော့ဒကာဓမ္မတို့ဒီဥစ္စာဉာဏ်မှုဟာအမတန်ရေးကြည့်ရတယ်ဆိုတော့ပေါ်လာကြဒါမြင်လို့ရှိရင်တခါလေးမြင်လိုက်ပါလေဒကာဓမ္မကင်၈ပါးဖြစ်ပြီးကာလခမည်းတော်လုပ်ထားတဲ့အကုသိုလ်ကဘုံကျွတ်ဆက်အကုသိုလ်ကဘုံကြောင့်ဟာအမေရောသွားမှာအခုဒီဘက်နဲ့ဆိုရအနူရွှေဝဲပြဖို့ကံနေတော့အကုန်ပြောင်းရပါတယ်ဆိုတော့ဩညံမြေလုံးကကဲမဲ့မြေလုံးကလားဘယ်နဲ့ဆိုရဒါဖြင့်ဒီညံမြေလုံးကိုဘုန်းကြီးတို့ကမပေးဖခင်ကမပေးလို့ရှင်ခင်ဗျားတို့ဖြင့်ကဲမဲ့မြေလုံးကဲမဲ့နေတော့တယ်ဆိုရင်လွဲတာလားဒါဒီညံမြေလုံးကိုအေးရီဟောဖို့မလိုဘူးလားခင်ဗျားတို့ကအေးရီလို့ခေါ်ပါလို့လို့ရှင်တယ်ဒကာဓမ္မတွေဘုန်းကြီးကလည်းရေးသီးပြောပါမယ်ဒကာဓမ္မတွေကလည်းတွေးဘယ်လိုနေနေတဲ့ဒကာဓမ္မတွေခန္ဓာနဲ့ပင်ကြီးဆာမှာဖြစ်နေတော့မစားလို့လို့ရှင်ပြီဒီမြန်ညာကလေးကိုဖြင့်ကိုယ်တိုင်ကလို့ယူပါတော့မယ်ဆိုတော့ခင်ဗျားတို့လည်းဂရိထားဆားနိုင်မှာမဟုတ်ဘုန်းကြီးများအမရရအောင်ပြေးနိုင်မယ်ဆိုတော့ဒီနေ့ရှိပြီလားဆိုတာလည်းခင်ဗျားတို့သူပြောဖို့မလိုပါဘူးသဘောကျအဲ့ဒါနဲ့ပြင်ကြမှာပြင်ဒီနေ့နိုင်ရင်ဒီ Thank you.